ပေါင်ကုဒေတာပက်တွေရနေပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ပေါင်ကုဒေတာတွေကိုအနည်းဆုံး999ကျပ်ကစပြီးဝယ်နိုင်နေတော့။ကန့်သတ်ချက်မရှိသုံးနိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မသုံးပြတဲ့ဒေတာတွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါ။ဖုန်းဝင်ဖြစ်လိုက်တာနဲ့ Facebook, Viber, Bitdot, Urido ချင်းချင်းဖုန်းခေါ်ဆိုခြင်းတို့လည်းအခမဲ့သုံးလို့ရတယ်ဆိုတာမမေ့နဲ့နော်။*550# ကိုခေါ်ဆိုပြီးစီးရင်သွင်းလိုက်ပါ။ဒီတော်စုအစဉ်ပြစ်ခတ်တိုက်ခိုက်မှုရစဲဆိုင်ရာပူရဲဆောင်ကြည့်ရေးကော်မတီ GMCU ရဲ့စေချိန်မြောက်အစည်းအဝေးကိုရန်ကုန်မြို့ NRPC မှာမေလ3ရက်နေ့ကနေ5ရက်နေ့အထိကျင်းပနေပါတယ်။ GMCU ရဲ့ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ဒုတိယဥက္ကဋ္ဌ1ဗိုလ်ချုပ်စောအိုင်းဆက်မိုး KNU နဲ့ဒုတိယဥက္ကဋ္ဌ2ဦးမောင်မောင်ငိမ့်တို့ကဖွင့်မှာစကားပြောကြားခဲ့ပါတယ်။ညှိနှိုင်းလို့မရတဲ့အပိုင်းတွေကိုပြန်လည်ညှိနှိုင်းမှာဖြစ်ပြီးအပြည့်လေတဲ့ကိစ္စရပ်တွေပပျောက်ဖို့ GMC အဖွဲ့ဝင်တွေကဒီအကြောင်းအရာကိုဦးစားပေးစေချင်တယ်လို့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ကအခုလိုပြောပါတယ်။အဲဒီလိုပိုင်းမှာလည်းကျွန်တော်တို့ညီနိုင်တရားလာနေရှိတယ်။တကယ်ညီနိုင်ရတဲ့ကိစ္စတွေရှိနေပါတယ်။စက်တရားစုကျွန်တော်တို့မြောက်ကြီးနေညီလာခံစိတ်ပါတော့နေကာလမြင့်မှာအဲကျွန်တော်တို့ဓမ္မဒုတာရဲ့ဖွဲ့တွေနဲ့အနေနဲ့မှာကြည့်ကြတဲ့အခါမျိုးရှိအောင်အခုနဲ့အခုကြောက်တဲ့ကြောက်ရှားမှာအဲတတိယပြုလို့ရှိတယ်ကျွန်တော်အောက်ခြေဆက်မှာလည်းခြေလေအောင်ဒီနိုင်ဖြည့်ရှင်းသွားမယ်တကယ်လို့မဖြစ်တယ်လို့ပြောချင်တယ်အပေါ်နဲ့ဖွဲ့ဘယ်လိုလဲဒီနိုင်တော့မှာအဲဖြည့်ရှင်းနိုင်တဲ့ကိစ္စကျွန်တော်နေတဲ့ဖြည့်ရှင်းနိုင်တဲ့ကိစ္စကိုရှိပါတယ်ဇဝဲဝိုင်းပုံမှာတေချာနေတဲ့ချင်းဆိုင်ပြီးတော့ကိုယ့်ရဲ့လွယ်ချက်ကိုယ့်ရဲ့လွယ်ချက်ကိုဒီနိုင်တော့မှာပြည့်ပြီးကြော့တဲ့လုပ်မယ်ဆိုချင်ဒါရီယာပေါက်ပြောက်သွားနိုင်တယ်ဒီနာရှိတယ်ဆိုရင်အဒီကလာအဲမှာကျွန်တော်တို့ရဲ့ရင်းစီပုံနေတယ်ဒါလေးကိုကျွန်တော်တို့ကဥစားပေးလို့မှစီမံဆောင်ရွက်ပေးပါလို့ကျွန်တော်တို့အဲတိုင်ပြလို့ပါဘူး။ဘိုးကျုပ်စောအိုင်းဆက်မိုးကတော့ NCA စာချုပ်ရဲ့သဘောတူညီတဲ့အချက်တွေမှာကွဲပြားမှုရှိနေပြီးရေရှည်တည်ရက်နဲ့ငြိမ်းချမ်းရေးအတွက်ဆွေးနွေးဖို့လိုအပ်နေပါတယ်လို့အခုလိုပြောပါတယ်။ဒီခုလက်ရှိအနေနဲ့ကျွန်တော်တို့ငြိမ်းချမ်းရေးဆွေးနွေးပွဲများကြားနေနေသားများမှုစတဲ့ဆရာမများအကြီးအကျယ်ပြုလုပ်နိုင်ပြီးရတဲ့ NCA စာချုပ်သဘောတူချက်အခြေရပါဇာကလာပါမျိုးချုပ်ကြောင်းရရပုံမှာဒီတော့ပြည်သူညာရှိနေသေးတယ်။ရှိနေသေးပါတယ်။ဒါကြောင့်သူဆောင်ရေးပြမယ်လို့ငန်းများနဲ့ဥပဒေပေါ်ပေါင်းမှုနာကိုရေရှိတိတ်အမြဲတည်းရင်းချမ်းရေးရရှိစိတ်ရင်းစေတနာမှာဖြစ်အခြေလုံးပြီးနိုင်ဆွေးနွေးသွားရမယ်လို့ဝတ်ပါတယ်။ဒီလိုညဉ့်ညံ့ရေးဆွေးနွေးပွဲတွေလှုပ်ဆောင်တဲ့အပေါ်ပြည်သူလူထုကလည်းမေးခွန်းတွေမေးလာပြီလို့ပြောလာသူကတော့ဦးမမောင်ငိမ့်ပါ။ညာတော့တော့ဒီကမျိုးတူညီပါတော့မျိုးကကျွန်တော်တို့ဒီရေကြီးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဒီလိုသိနေတဲ့အချက်တွေဒီအရင်ကတည်းကတော့သိချက်ကူပေါ်ဒီလိုမျိုးကသိပြီးတော့ဒီနေနဲ့ဒီသိဒီချက်တွေဒီဒီအချက်ကတော့ကျွန်တော်ရေးနေကြတော့ညာဝေးပါတော့ဒီအရတို့ကြာကြည့်ဒီအပြင်ငါဘာတော့ကျွန်တော်တို့ဒီကြည့်နေတယ်ကျွန်တော်တို့ဒီဒီအချိန်နဲ့ဒီနေရာကြီးကိုလည်းဒီလိုရဲ့ဖြစ်ပါလို့ကြားဖို့ဆိုတော့ဒီရှိလာပြီဆိုတော့ကျွန်တော်တို့ပြည်တော်တို့ဒီလိုဒါဒီမှာနိုင်ငံတကာတွေကျွန်တော်တို့ကျွန်တော်တို့ဒီနေရာကြီးလုံနေပြီဆိုတော့ funding တွေမဒိုနာတွေရနေပြီးတော့ donation တွေထုတ်ပြန်တာတွေ့ရတယ်ဒီနေရာမှာကျွန်တော်တို့ကြားလို့ဖြစ်တာလူတန်းကိုစုစုကျွန်တော်တို့ကလက်ခံရရှိပြီကျွန်တော်လက်ခံရရှိပြီဒီနေ့ကဘာသာဝင်ရှိပါလိမ့်မယ်။လူရှင်ရဲ့ဆန္ဒပြည့်ပုံစံပုံပြီးလို့တောင်းရှိလာတယ်။ဒီလိုကြောင့်ဒီကံလေးတို့လေးနဲ့ခါပြီးတော့ကျွန်တော်တို့လွတ်သွားကြတယ်